ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ကျမ်းမာရေးညဏ်ဆန်းအစီအစဉ်ရဲ့အစီအစဉ်ဒုက္ခနာကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါရခင်ဗျာ။ဒီအစီအစဉ်ဟာဆိုရင်တော့ပရိသတ်တွေအတွက်ကျမ်းမာရေးနဲ့သက်ဆိုင်တဲ့ဘဝတုတ္တတွေကိုအမြဲတမ်းဝင်မြပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒီနေ့ရဲ့အစီအစဉ်မှာဆိုရင်လည်းပရိသတ်တွေအတွက်ကျမ်းမာရေးနဲ့သက်ဆိုင်တဲ့အကြောင်းအရာတွေကိုဆီယမကပြောပြပေးဖို့အတွက်ဆင်နေဖြစ်နေပါပြီခင်ဗျာ။ကျမ်းမာရေးမင်္ဂလာပါခင်ဗျာ။မင်္ဂလာပါရှင်။ပရိသတ်တွေကိုနှုတ်ဆက်ပေးပါအောင်ခင်ဗျာ။ပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမ်းမာရေးညဏ်ဆန်းအစီအစဉ်ဒုက္ခနာနေပြီးတော့ကျမ်းမာရေးနဲ့ပတ်သက်တဲ့မိကုံးများကိုဖြေကြားပေးသွားမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါအဲ့တော့ဒါဒီနေ့မှာဆိုရင်တော့ပြိသက်တွေအတွက်ပေါ့နော်ကိုဗစ်ယောဂါကိုဒါကုသနိုင်တဲ့ဆေးအကြောင်းကိုဆီယမကနေပြီးတော့ပြောပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ဟုတ်ကဲ့ဆီယမအဲကျွန်တော်တို့ကြားဘူးတာပေါ့နော်အရင်တုန်းကတော့ဒါဆေးတစ်ခုခုတီထွင်တာပဲဖြစ်ဖြစ်ဒီကာကွယ်ဆေးတစ်ခုကိုစမ်းသက်တာပဲဖြစ်ဖြစ်ဒါအချိန်နဲ့အများကြီးအကြာကြီးပေါ့နော်ယူပြီးတော့မှတီထွင်ရတယ်စမ်းသက်ရတယ်ဒါပေမဲ့ဒီချွင်းချက်အနေနဲ့ကတော့ဒီကိုဗစ်ကိုတော့ဒါတိတ်ပြီးတော့ဘေးထွက်ဆိုးကျိုးမရှိဘူးဆိုလို့ရှိရင်ဒါအရေးပေါ်အသုံးပြုခွင့်ပေးထားတယ်လို့လည်းသိရပါတယ်ခင်ဗျာအခုဆိုလို့ရှိရင်ကိုဗစ်ပျောက်အောင်ပေါ့နော်ကုသနိုင်တဲ့ဆေးရလည်းပေါ်လာပြီဆိုတော့လေဒီဆေးအကြောင်းလေးကိုပြောပြပေးပါအောင်ခင်ဗျာဟုတ်ကဲ့ဒီကိုဗစ်ကိုပျောက်အောင်ကုနိုင်တဲ့ဆေးမျိုးပေါ့နော်ဟုတ်ကဲ့ပါအကောင်းဆုံးကုနိုင်တဲ့ဆေးမျိုးကိုဒီ WHO ကမ္ဘာ့ကျန်းမာရေးဖွဲ့စည်းရာကြီးညာလိုက်တာပေါ့အဓိကအားဖြင့်ဆေးနှစ်မျိုးရှိတယ်ပေါ့ပထမတစ်ခုကဒီ Mars Company ကထုတ်တယ်ပေါ့နော် Monuprever ဆိုတဲ့ဆေးဖြစ်ပါတယ်ဒါကတော့လေအရင်တော့ဒီတုပ်ကွေးမှာပေါ့နော်ပြင်းထန်တဲ့တုပ်ကွေးတွေမှာသုံးပါတယ်သူက Antiviral ပေါ့နော်ဒီ Virus ပိုးကိုတတ်တဲ့ဆေးမျိုးစားဖြစ်ပါတယ်နောက် Company တစ်ခုပေါ့ Pfizer Company ကလည်းတစ်ခုထပ်ပြီးတော့ကြီးညာလိုက်တယ်ပေါ့နော်အဲ့ဒါကြတော့ Palovic ဆိုတဲ့ဆေးမျိုးပေါ့နော်အဲ့ဒါကြတော့လေ Virus ကိုတတ်စေနိုင်တဲ့ဆေးပေါ့ဒီ COVID-19 ဆိုတာကတော့ Virus ပိုးကြောင့်ဖြစ်တာလေအဲ့ကြောင့်ဒီ Virus ကိုတတ်နိုင်တဲ့ဆေးနှစ်မျိုးကတော့ဒီ WHO ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းကနေပြီးတော့ကုသနိုင်တယ်ဆိုပြီးတော့ကြီးညာလိုက်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ဒါဒီဆေးကလည်းဒါအခုဆိုလို့ရှိလို့ရှင်ဒါအဲတချို့နိုင်ငံတွေမှာဆိုလို့ရှိလို့ရှင်ဒါဆန်းသက်ပြီးတော့ဒါတောက်တုံးလို့ရတဲ့အခြေအနေတွေဖြစ်နေပြီဆိုတော့အဲဒီဆေးကတော့ဒီ COVID ယောဂါကိုဒါဘယ်လောက်ယာကိုင်းနှုန်းလောက်အထိပေါ့နော်ကြောက်အကဲအောင်လို့ကုသပေးနိုင်တယ်ခင်ဗျာသူက COVID ဖြစ်တယ်ဖြစ်ပြီးတဲ့အခါမှာ COVID ဖြစ်ပြီးတော့သူလူနာပေါ်မူတည်ပြီးတော့ပေါ့နော်3ရက်လောက်ကနေစပေးတယ်ပေးတဲ့အခါမှာလူနာကပေါ့နော်ဆေးရုံတက်ပြီးကုသတာအထူးကျက်မှတ်ဆောင်မှာကုသရနှုန်းနေတိတိတတညော့နေသွားတယ်ပေါ့နော်အဲပြီးတော့ဒီပြင်းထန်တဲ့ပေါ့နော်အသက်ရှူလမ်းကြောင်းနဲ့ဆိုင်နေဒီအောက်ဆီဂျင်လိုအပ်ချက်တွေအောက်ဆီဂျင်ကျမှုတွေကိုလည်းရောကျနိုင်နေဆိုပြီးတော့တွေးရှိထားရပါတယ်ရှင်ဟုတ်ကဲ့ပါဟုတ်အဲ့တော့လေဒီဆေးပေါ်လာပြီဆိုတော့ကျွန်တော်တို့ဒီကာကွယ်ဆေးထိုးဖို့ရလိုသေးတာခင်ဗျာဟုတ်ကဲ့ဒီဆေးပေါ်လာပြီဆိုတော့ကာကွယ်ဆေးကတော့မဖြစ်မနေထိုးထားတင်တယ်ပေါ့เนาะဒီ COVID virus ကကာကွယ်ဆေးထိုးထားရင်လည်းတစ်ဖက်တစ်လမ်းကနေပြီးတော့ယောဂထပ်မဆိုးသွားအောင်ယောဂမကူးဆက်အောင်ကာကွယ်နိုင်တဲ့အတွက်ကြောင့်မလို့ကာကွယ်ဆေးလည်းထိုးဖို့လိုအပ်ပါရှင်ဟုတ်ကဲ့ပါအဲ့တော့ဒါဒီဆေးကိုတောက်သုံးပြီးတဲ့အခါမှာပေါ့เนาะဘေးထွက်ဆိုးကျိုးအနေနဲ့ရောအဲလူနာတယောက်အနေနဲ့ဘယ်လိုမျိုးအာဏိသင်နေပြလဲခင်ဗျာဒီဆေးထဲကကြတော့ anti virus ပေါ့เนาะပထမတစ်ခုဆိုရင်ဒီ Monuprever ဆိုတဲ့ဆေးဆိုရင်ဒီ virus ရဲ့မျိုးပွားမှုပေါ့เนาะမျိုးပွားမှုဒီ RNA ကိုတွားပြီးတော့ပိတ်တယ်မျိုးပွားမှုပိတ်တဲ့အတွက်ကြောင့်မလို့ဒီအကယ်၍ပေါ့เนาะဒီခန္ဓာကိုယ်မှာမျိုးပွားနေတယ်ပေါ့เนาะခန္ဓာကိုယ် cells တွေကအများနဲ့ပွားနေတာပေါ့เนาะပွားနေတာကိုပိတ်သွားတဲ့အတွက်ကြောင့်ခန္ဓာကိုယ်ရဲ့ဒီတစိ့တစ်ပိုင်းဥမာအစာရင်နဲ့ဥလမ်းကြောင်းက cell တွေပွားတာကိုပိတ်တဲ့အတွက်ကြောင့်မလို့ဟိုအစာရင်မှာ one shot တာမျိုးတွေဒီ bite out တာမျိုးတွေဖြစ်စေနိုင်တယ်အထို့ပြင်ပေါ့เนาะဒီဆေးရကြတော့ဒီ virus ကိုတော့တည်စင်းနိုင်တဲ့အတွက်ကြောင့်ခန္ဓာကိုယ်မှာတော့ဒီဘေးဥပတ်တွေရှိပါတယ်ရှင်ဟုတ်ကဲ့ပါဟုတ်အဲ့တော့လေဒီဆေးကိုကြာကျွန်တော်တို့နိုင်ငံမှာဆိုလို့ရှိရင်ရောအဲ့ဒါအသုံးပြုလို့ရနေပြီလားဆရာမဟုတ်ကဲ့ဒါကတော့ဒီလူဆရာဝန်ပေါ့နော်ကျွမ်းကျင်တဲ့ဆရာဝန်ရဲ့ညွှန်ကြားမှုနဲ့ဒီ anti virus ဆေးကိုအသုံးပြုလို့တော့ရပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ဒီ covid ကိုပေါ့နော်ပျောက်ကင်းအောင်ဒါကုသနိုင်တဲ့ဆေးပေါ်တယ်လို့အဲတခြားတော့ဘယ်လိုဆေးမျိုးတွေရောဆရာမအသုံးပြုလို့ရလဲခင်ဗျဟုတ်ကဲ့ဒီ covid 19ကကြတော့သူကရောင်ရမ်းမှုတွေအများများတယ်ပေါ့နော်ခန္ဓာကိုယ်မှာဒီကိုယ်လုံးမှာသူကရောင်ရမ်းမှုဓာတ်တွေထွက်ရှိတယ်ထွက်ရှိတဲ့အတွက်ကြောင့်မလို့အထူးသဖြင့်ဆိုရင်ဒီခန္ဓာကိုယ်အဆုတ်ပေါ့နော်အဆုတ်မှာရောင်ရမ်းမှုဖြစ်ပြီးတော့လူကအသက်ရှူလို့မရဘူးအထူးသဖြင့်အောက်ဆီဂျင်ကြာသွားပြီးတော့တိတ်ဆုံးမှုတွေပို့ပြီးတော့ဖြစ်စေနိုင်တဲ့အတွက်ကြောင့်မလို့သူကရောင်ရမ်းမှုကိုကျစေနိုင်တဲ့ဆေးတွေရှိတယ်။ပထမတစ်ခုကတော့ဒီဒက်ဇာမီတဇုံဆိုတဲ့ဟိုစတီရိုက်ပါတဲ့ဆေးပေါ့နော်။သူကကျတော့ဒီခန္ဓာကိုယ်ရဲ့ရောင်ရမ်းမှုတွေကိုရှော့ချတယ်။ဒီနောက်ဆက်တွဲအနေနဲ့ခန္ဓာကိုယ်တစ်ခုလုံးရဲ့ရောင်ရမ်းမှုတွေကျပြီးတော့ဘေးထွက်ဆိုးကျိုးတွေမဖြစ်အောင်လို့ကာကွယ်ပေးတဲ့တစ်ခုပေါ့နော်။အဲနောက်ဆေးတစ်ခုကတော့ဗာလဲဆိုတော့ဒီသွေးမခဲအောင်လုပ်တဲ့ပေါ့နော်။ဆေးမျိုးတွေ inoxaprin ပေါ့နော်။ဒါကတော့ဒီပုံမှန်ကိုဗစ်လူနာတွေကငိမ့်ငိမ့်လေးနေပြီးတော့လေအောက်ဆီဂျင်ပဲရှူနေရတာအနာမကျန်းဖြစ်နေတော့အဲ့ဒီတော့အခက်မသိရင်သွေးခဲရမျိုးဖြစ်စေနိုင်တယ်။သွေးခဲရကြတော့သူကဒီသွေးကြောတွေကနေတဆင့်ပေါ့နော်။ပြုတ်ထွက်ပြီးသွားရင်အဆုတ်မှာသွားပြီးပိတ်တတ်တယ်။အဲ့ဒါကို pulmonary embolism လို့ခေါ်တယ်ပေါ့နော်။ဒီ pulmonary embolism ဖြစ်တယ်ဆိုလူနာကရုတ်တရက်ကြီးသူကအသက်ဆုံးရှုံးတာမျိုးဖြစ်တတ်တယ်။ဒါမျိုးတွေကိုကာကွယ်ဖို့အတွက်ဆိုရင်ဒီသွေးခဲသွေးမခဲအောင်လုပ်တဲ့ပေါ့နော် inoxaprin ဆိုတဲ့ဆေးမျိုးလေးတွေရှိပါတယ်ရှင်။နောက်တစ်ခုကကျတော့ဒီ favipriver ဆိုတဲ့ဒီဆေးမျိုးလေးပေါ့။ဒါဆိုရင်လည်းခန္ဓာကိုယ်ရဲ့ရောင်ရမ်းမှုတွေကိုကျစေနိုင်တဲ့ဆေးလေးဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဒါဒီနေ့ရဲ့ဒီပထမပါ
ိုင်းမှာဆိုရင်တော့ဆီယမကဒီကိုဗစ်ကိုပျောက်ကင်းနိုင်အောင်ကုသရေးဆေးအကြောင်းကိုပြည်သက်တွေအတွက်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။အဲ့တော့ဒုတိယပိုင်းမှာဆိုရင်လည်းဆက်လက်ပြီးတော့ကြမ်းရှိနေတဲ့အပိုင်းကိုတင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ season မှာကျွန်တော်တို့နဲ့အတူတူရှိနေပေးပါအောင်ခင်ဗျာ။ပရိသတ်များအလုံးကိုပြန်လည်ကြိုဆိုလိုက်ပါရခင်ဗျာ။အဲ့တော့ဆီယမကြီးဒီဒီပိုင်းမှာဆိုလို့ရှိရင်ပေါ့နော်။အဲဒီကိုဗစ်ကိုဒီပျောက်ကင်းအောင်ကုသရေးဆေးရပေါ့နော်။အဲ no time meeting နဲ့ဒီကိုဝင်ဆောင် meeting နဲ့တောက်တုံးတဲ့အခါမှာရောသူတို့အတွက်ဘယ်လိုမျိုးဘေးထွက်ဆိုးကျိုးတွေဖြစ်ပေါ်နိုင်လဲခင်ဗျာ။ဒီ COVID-19 ကိုကုသရေးဆေးတွေဖြစ်တဲ့ပေါ့ Molnupiravir တို့ပါလိုဗစ်တို့ဆေးတွေအကြတော့ no time meeting နဲ့ကိုဝင်ဆောင်မျိုးသမီးတွေတောက်တုံးဖို့အတွက်တော့မညွန်ကြားထားဘူးပေါ့နော်။အဲဘာဖြစ်လို့လဲဆိုတော့သူကကြတော့ဒီ virus ရဲ့မျိုးပွားမှုကိုတွားပြီးတားလိုက်တယ်။အဲ့တော့ဒီကိုဝင်ဆောင်မမေတွေဆိုရင်ကလေးလေးရပေါ့နော်ဒေဒီသားလောင်းလေးရတကယ်တော့မျိုးပွား cells တွေအပေါပွားပြီးတော့ခန္ဓာကိုယ်စိတ်ပိုင်းတွေဖြစ်တာလေအဲ့ချိန်မှာတောက်တယ်ဆိုရင်ဒီခန္ဓာကိုယ်ဒီဒေဒီသားလောင်းလေးရ cells တွေကမပွားတော့တာမျိုးတွေဖြစ်စေနိုင်တဲ့အတွက်ကြောင့်မလို့တောက်သုံးဖို့တော့မညွန်တော့ပေါ့နော်တကယ်ဒီပေါ့နော်ဒီဟိုကိုအိမ်တော်တဲ့အမျိုးသမီးကတောက်မယ်ဆိုရင်ဒေဒီသားလေးတောက်ထားဖို့တော့လိုအပ်တယ်ပေါ့နော်ဖြစ်နိုင်တော့ဒီတောက်နေတဲ့အချိန်မှာကလေးမယူသင့်ဘူးပေါ့ဒါမျိုးလေးတွေရှိပါရှင့်ဟုတ်ကဲ့ပါအဲအဲ့တော့လေဒါကတော့ဒါကိုဝင်ဆောင်နဲ့ဒါ no time meeting တွေအတွက်ပေါ့နော်အဲ့တော့ဒီယောဂအခန်းရှိသူတွေအနေနဲ့ရောဒီဆေးရဲ့ဘေးထွက်ဆိုးကျိုးရောရှိအောင်မလားခင်ဗျဒီဆေးတွေကိုအထူးသဖြင့်ပေါ့ဘလို့လူမျိုးတွေမှာပေးလေးပေးထားရှိလဲဆိုရင်ပုံမှန်ပေါ့နော်ဒီယောဂအခန်းတစ်ခုရှိတဲ့သူပေါ့နော်ဥပမာသွေးတိုးယောဂရှိတာဖြစ်ဒါမှမဟုတ်ဆီးချိုယောဂရှိတာပဲဖြစ်ဖြစ်နှလုံးသွေးကြောချင်းယောဂရှိတာပဲဖြစ်ဖြစ်အဲ့လိုယောဂအခန်းတစ်ခုရှိရင်ပေးတယ်ဒါမှမဟုတ်ယောဂအခန်းမရှိရင်ပေးတယ်ဒါပေမဲ့ယောဂအခန်းนี่အဲ့လိုနှစ်ခုသုံးခုလောက်များတဲ့သူဆိုရင်တော့ပေးလေးပေးထားမရှိဘူးဘာဖြစ်လို့လဲဆိုတော့ကောင်းချိုးထက်ဆိုင်ဆိုးချိုးတွေပို့ပြီးတော့ဖြစ်မှာဆိုလို့ပေါ့အဲ့ရောဒီကျွမ်းကျင်တဲ့ဆရာဝန်ကိုတိုင်းဒီကြည့်ပြီးတော့ပေါ့နော်ကောင်းချိုးများတယ်ဆိုရင်ပေးရမှာဖြစ်ပါတယ်ပေါ့ဟုတ်ကဲ့ပါဟုတ်အဲ့တော့လေဒါကျွန်တော်တို့ COVID ဖြစ်ပြီးသားလူနာတွေအတွက်ပေါ့နော်အဲအဲ့လိုလူနာတွေအတွက်ဒီယောဂပြန်မဖြစ်အောင်ရောဘယ်လိုမျိုးတွေနေထိုင်စားတော့ရမလဲခင်ဗျာဒီ COVID-19 ယောဂကအထီးကထိတဲ့အစိတ်ပိုင်းကတော့ဒီအဆုတ်ပေါ့နော်အဲ COVID ဖြစ်ပြီးသွားပြီဆိုရင်လည်းသူတို့ကအဆုတ်ကိုလေ့ကျင့်ခံပုံမှန်ပြန်လုပ်ပေးရမယ်ဒီ virus ကအဆုတ်ကိုဝင်ပြီးသွားရင်တော့ဟိုဖျက်ဆီးတယ်လို့ဖြစ်သွားပြီးတော့ဒီခန္ဓာကိုယ်ကအဆုတ်ကပြန်ပြီးတော့ငိုတိုင်းဖြစ်အောင်လို့လေ့ကျင့်ခံတွေလုပ်ပေးလို့ရပါတယ်ရှင်ဒီအဆုတ်လေ့ကျင့်ခံအနေနဲ့ပထမတစ်ခုဆိုရင်တော့ဒီ pulse lip breathing လို့ခေါ်မှာပေါ့နော်သူကကြတော့ဘယ်လိုမျိုးလဲဆိုတော့နှာခေါင်းကနေရှူတယ်လေရှူပြီးတော့ပါဇက်ကလေးကနေပြီးဆူဆူလေးပါဇက်လေးကိုဆူဆူလေးထုတ်ပြီးပြန်ထုတ်တာပေါ့နော်ဖြည်းဖြည်းချင်းပြန်ထုတ်တာပေါ့အဲဒါဆိုနှာခေါင်းကနေရှူတယ်ပါဇက်ကနေပြန်ထုတ်တယ်အဲဒါကြောင့်မို့နှာခေါင်းကနေပြီးအောက်ဆီဂျင်လေးရှူပြီးပါဇက်ကနေပြီးဟိုရှေရှေလေးပြန်ထုတ်တဲ့အခါမှာကာဗွန်ဒိုင်အောက်ဆိုက်တွေပါသွားတယ်ပြီးအဆုတ်ကလည်းပြည့်ပြည့်ဝဝဖောင်းသွားတာမျိုးအစားရှိစီဖြစ်လေ့ကျင့်ခန်းတစ်ခုရှိတယ်ပြီးနောက်တစ်ခုကကြတော့ဘလို့လေ့ကျင့်ခန်းလို့ဗိုက်ကြီးဖောင်းအောင်လို့လေရှူတဲ့လေ့ကျင့်ခန်းပုံမှန်ပေါ့နော်ပုံမှန်ရှူရင်ဗိုက်ကြီးမဖောင်းဘူးလေဟိုပုံမှန်ဖြည်းဖြည်းပဲရှူတာရောပုံမှန်လေ့ကျင့်ခန်းလုပ်မယ်ဆိုတော့ရှူတယ်ပြီးတော့ပြန်ပြီးတော့ထုတ်တဲ့ကဘိုက်ကြီးကိုဖောင်းနေအောင်လို့ပေါ့နော်အဲ့လိုမျိုးလေ့ကျင့်ခန်းလုပ်တာနောက်တနည်းပေါ့အဆုတ်ကိုအဆုတ်ကိုအပြည့်အဝသုံးတဲ့လေ့ကျင့်ခန်းပေါ့နော်နောက်တနည်းကကျတော့ဘာလဲဆိုတော့အဆုတ်မှာအစိတ်ပိုင်းနေရှိတယ်ပေါ့အပိုင်းပိုင်းနေတယ်အဆုတ်ကဘယ်နှညာလေးရှိတယ်အေးဘယ်နှညာမှာမှအပိုင်းပိုင်းနေရှိတယ်အဲ့ဒီပုံမှန်ဆိုရင်တော့ဒီအဆုတ်ကအပေါ်ပိုင်းငယ်လေးရှူသွင်းရှူထုတ်မှုပဲအလုပ်လုပ်တာပေါ့နော်အကယ်၍ဒီ COVID-19 ဖြစ်ပြီးတဲ့လူတွေကျတော့ဒီအဆုတ်တစ်ခုလုံးအလုပ်လုပ်အောင်လို့အားပေးခြင်းတဲ့အတွက်ကြောင့်မလို့ရှူမယ်ဆိုရင်ပေါ့အဆုတ်တစ်ခုလုံးဟိုလှုပ်ရှားမှုရှိအောင်လို့ဒီလိုမျိုးဒီလိုလက်ကိုရှက်ထားပြီးတော့အဆုတ်တစ်ခုလုံးမသွားတဲ့အထိအောင်ပေါ့ deep breathing လို့ရှူပေးရမှာဖြစ်ပါတယ်ဒါတွေကတော့ဒီအဆုတ်လေ့ကျင့်ခန်းပေါ့ပြီးတော့လေကောင်းလေတန်းရှိတဲ့နေရာမှာဒီအသက်ရှူလေ့ကျင့်ခန်းလုပ်တာမျိုးပြုလုပ်ရမယ်ပြီးတော့ဒီတရားထိုင်တာမျိုးပေါ့နော်စိတ်တည်ငြိမ်အောင်ပြုလုပ်ပေးရမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်အဲ့တော့ဒါဆီယမပြောပြတဲ့လေ့ကျင့်ခန်းဒါကျွန်တော် covid ဖြစ်ပြီးသားလူနာတွေရောမဖြစ်သေးတဲ့လူနာတွေပါဒါလုံနိုင်တယ်လေ့ကျင့်လုံနိုင်တယ်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ဒီ covid ပေါ့နော်ပျောက်ကင်းရကုသနိုင်တဲ့ဆေးနဲ့ပတ်သက်ပြီးတော့ဆီယမအနေနဲ့နောက်ဆုံးပေါ့နော်အကြံဉာဏ်စကားလေးလည်းပြောပေးခဲ့ပါဦးဒီ covid-19 နဲ့ပတ်သက်တဲ့ဆေးတွေပေါ်လာပြီးမြဲကိုယ်တိုင် covid-19 မဖြစ်အောင်လို့တော့ပို့ဂရုစိုက်ဖို့အတွက်လိုအပ်ပါတယ်လူတိုင်းဒီပုံမှန်ပေါ့နော်ဒီလူထုလူဝေးတဲ့သွားတာရှောင်းနှာခေါင်းစည်းတက်တယ်လက်ပုံမှန်ဆေးခြင်းအဖြစ်အကုန်လုံးကျမမိသားစုပေါ့ပိုင်ဆိုင်နိုင်ပါစေလို့ဆုပွန်ကောင်းတောင်းပေးပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ဒါဒီနေ့မှဆိုရင်တော့ဆီယမကဒီကိုဗစ်ကိုပျောက်ကင်းအောင်ကုသနိုင်တဲ့ဆေးအကြောင်းကိုပရိသတ်တွေအတွက်ဘူးတူတရရှိအောင်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဆီယမကိုလည်းကျေးဇူးထူးပဲတင်ပါတယ်ခင်ဗျဟုတ်ကဲ့အားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာဒီနေ့ကျမ်းမာရေးညဆန်းအစီအစဉ်မှာဆိုရင်တော့ဒါပရိသတ်တွေအတွက်ပေါ့နော်ကျမ်းမာရေးနဲ့သက်ဆိုင်တဲ့ဘုဒ္ဓတရားတွေကိုဆရာမကနေပြီးတော့ဝေမျှတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ